သမတ်ကြီးမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါဟုတ်ကဲ့အခုတို့လို့ရရှင်ဒီညူရောက်မှာပေါ့เนาะဒီကုလားတမကဌာနချုပ်မှာဆိုလို့ရှိရင်ညီလာခံဒီလဲကျင်းပနေပြီပေါ့ဆိုတော့ဒီနှစ်ညီလာခံမှာလဲမဏိကလိုပဲဒါသမတ်ကြီးကိုဆက်ပြီးတော့အသိမှတ်ပြုပို့ပြီးတဲ့အခါကြာလို့ရှိရင်အန်ယူကြီးအဆိုရကိုဒါမြန်မာနိုင်ငံရဲ့တည်ရဝင်းအဆိုရဆိုပြီးတော့အသိမှတ်ပြုပို့အတွက်တောင်းဆိုတမ်းရှိတယ်ပေါ့ဆိုတော့ဒီတောင်းဆိုချက်တည်ရဲ့အလားအလာဘယ်လိုရှိမှာလဲခင်ဗျမဏိကဥပမာကိုပဲပြောင်းကြည့်ရင်မဏိကမှာလဲ ဒီစကားစပကခရီယန်ရှစ်တင်လေလို့ကျွန်တော်တို့သိရတယ်။အဲကျွန်တော်တို့ဘက်ကလည်းအခရီယန်ရှစ်တင်ခဲ့တာရှိတယ်ပေါ့နော်။ဆိုတော့ဒီခရီယန်ရှစ်နှစ်ခုတင်ခဲ့တဲ့ဥစားမြန်မာကောင်းစဉ်အောက်ကတိပေါ့နော်။ခရီယန်ရှစ်နှစ်ခုတင်ခဲ့တဲ့ဥစားရှိတယ်။အဲ့တင်ခဲ့တဲ့ဥစားနဲ့ပတ်သက်ပြီးတော့ခရီယန်ရှစ်ကော်မတီဖွင့်ဝင်ကြားထဲမှာဆွေးနွေးဆုံးဖြတ်တဲ့ဥစားပေါ်ကြီးလိုက်မဲ့ဆိုရင်တို့ကဒီ decision ကို defer လုပ်တယ်ဆိုပြီးတော့တို့အဆွေးနွေးအတည်ပြုခဲ့တယ်။ လောက်ထုံးလ ouais ုံးကြီးရဲ့ဒီလိုဆက်လက်စောင့်ရဲ့တော့らしいတယ်ဘောเนาะဒီနှစ်မှာလဲဘောเนาะအခုကျွန်တော်တို့တည်တောက်ကကျွန်တော်လည်းတင်တယ်နောက်ပြီးတော့စကစအလည်းတင်တယ်ဆိုတော့ဥစ္စာအကြမ်းမြင်တည်ရတယ်ဆိုတော့ဒီနှစ်မှာလဲဘောเนาะမြန်မာနိုင်ငံကအောက်ခေါင်းစဉ်အောက်ကနေပြီးတော့ credential နှစ်ခုတင်တယ်ဆိုတော့အခွင့်အရေးရှိတယ်ဆိုတော့အခုထိတော့ credentials committee ရတော့ဘာမှဆွေးနွေးခြင်းရှိတယ်လို့ကျွန်တော်တို့မကြားရတော့ညာလဲဘောเนาะ မနစ်ကရ <an> ဲ့အတွေ့အကြုံရတော့မနစ်က gracious committee း speaking, းရဲမှာတော့ကျွန်တော်တို့ဒီအဲခုနကပြောတဲ့ decision ကို defer လုပ်တဲ့အတွေ့အကြုံဒီကျွန်တော်တို့တွေရဲ့အဲလက်ရှိရှိနေတဲ့လူကိုဆက်ပြီးတော့တာဝန်ယူသွားရတဲ့အဥ္စာရှိရပါဘုနော်ဒါကြောင့်အခုမှာတော့ကျွန်တော်အနေနဲ့ပြောရတာတော့เนเนစောသေးတယ်ဒါပေမဲ့လဲပေါ့နော်မနစ်ကအတွေ့အကြုံများဆိုရင်တော့လက်ရှိရှိနေတဲ့လူဟိုဟိုပေါ့နော်ဆက်ရှိဖို့အတွက်ကို decision defer လုပ်ခဲ့ရ ဒါဆိုတန်မှတ်ကြီးရဲ့ဒီညှော်လင်းချက်ကရောဒီနှစ်ညှော်လင်းချက်ကရောဘယ်လိုရှိမလဲခင်ဗျဒီရဲ့ seat ကကျွန်တော်တို့မြန်မာပြည်သူမြန်မာနိုင်ငံအတွက်အရေးကြီးတယ်ဘာလို့လဲဆိုတော့ဒီရဲ့ဒီ seat ကနေတဆင့်မြန်မာပြည်သူတွေရဲ့အတန်းမြန်မာပြည်သူတွေရဲ့စံတာကိုနိုင်ငံတကာအတိုင်းအတိုင်းဟာသိအောင်အော်ကျွန်တော်တို့တောက်လျှောက်ပေါ့နော်နှစ်ကတစ်နှစ်လောက်ပြောင်းကြည့်တယ်ဆိုတော့တောက်လျှောက်ကျွန်တော်တို့အသိပေးနိုင်နိုင်ခဲ့တယ်အကြောင်းကြားပေးနိုင်ခဲ့တယ်ပေါ့နော်ဒါကြောင့် ပုံစံအဲ့လိုမျိုးအတိပေးအကြောင်းကြားတဲ့အခါမှလည်းပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ဟိုအကြောင်းကြားနိုင်ခဲ့တဲ့အဥ္စါရှိတဲ့အတွက်ကြောင့်ပေါ့နော်ဒီစီကပြည်မာနိုင်ငံကမြန်မာနိုင်ငံပြည်သူပြည်သားတွေအတွက်အရေးကြီးတယ်ပေါ့နော်ဒါကြောင့်မို့လို့မြန်မာပြည်သူတွေရဲ့အတန်ဟာဒီဒီအတွက်လည်းအရေးကြီးပါတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အမြဲတမ်းပြောနေတာရှိတယ်ဒီ current issues ဆိုတဲ့အဥ္စါကကျွန်တော်တို့တွေအဓိကယိမ်းမ်းချက်သွားနေတယ်ပေါ့နော် ဒီဒီကျွန်တော်ဒီမိုကရေစီပြန်လဲရရှိရေဒီအချမ်းပတ်ဆင်ဟာနာရှင်ကြာဆုံးရေးချုံငင်းရေးနောက်ပြီးတော့ဖေဗရူဝဒီမိုကရေစီနိုင်ငံတည်ထောင်ရေးဆိုတော့သွားနေတဲ့ညီမှန်းချက်ကြီးရဲ့စတက်ပစ်တွေတက်ခုဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဒီကိစ္စလေးတစ်ခုအောင်မြင်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ညီမှန်းချက်ဖြစ်တဲ့သွားနေတဲ့ညီမှန်းချက်တွေကိုရောက်ရှိဖို့အတွက်အဆင့်တစ်ဆင့်ထပ်ထိုးွားလို့ဟိုကျွန်တော်ဟိုဟိုဟိုကျွန်တော်တို့မြင်နေ ဒါကြောင့်မှို့လို့ပေါ့နော်ပြည်သူတွေရဲ့အတန်အရေးကြီးပါတယ်ဆိုတဲ့အဓိပ္ပာယ်။ပြည်သူတွေရဲ့အတန်ကြဲကြဲလောင်လောင်နဲ့လူရင်းနဲ့ဟိုဆန္ဒတွေကိုအသိပေးနိုင်လေးလေးပေါ့နော်။ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းနေနဲ့ဒီပြည်သူတွေရဲ့သဘောထားကိုပေါ့နော်။အလေးထားပြီးတော့ပို့ပြီးတော့တံပိုးထားလာလေးလေးပဲလို့ဟိုကျွန်တော်တို့ပြောကြနေတာ။ဘာလို့လဲဆိုတော့ကုလသမဂ္ဂအနေနဲ့ပြန်ကြည့်တယ်ဆိုရင်ဒီကုလသမဂ္ဂရဲ့ပြည်ညင်စာရန်ပေါ့နော်။ခြားတာ ကအစမှက we the peoples of the united nations ဆိုပြီးတော့စထာတာဖြစ်တဲ့အတွက်ကြောင့်ပည်သူတွေရဲ့စံတာကဒီကုလသမဂ္ဂရဲ့တံဘိုးတွေထဲမှာလာပြီးတော့ဟိုအခြေခံအုပ်ဖြစ်ဖြစ်နေတယ်ဆိုတဲ့အ usa ကိုကျွန်တော်ဖြစ်ဆွပြီးတော့ပြောလိုပါတယ်။ဒါကြောင့်ပည်သူအတန်အရေးကြီးတယ်။ဒါကြောင့်ပည်သူအတန်ကိုနိုင်ငံတကာကကြားလေလေကျွန်တော်တို့ရဲ့အကြီးမှန်းကျအောင်မြင်ဖို့အတွက်ပို့ပို့ပြီးတော့နှီးကတ်လာလေလေပဲလို့တော့ ကျွန်တော်ပြောလိုပါခင်ဗျကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့သမတ်ကြီးကိုဒီပြီးခဲ့တဲ့နှစ်ကဆိုလဲတိတ်တဲ့အတိုင်းအာဒီရဘောနော်မြန်မာရင်းနဲ့ပတ်သက်ပြီးတော့ဒီကုသားပြွေချဲ့ရေကိုစိုင်းငင်လိုက်တဲ့သမတ်ကြီးပြောတဲ့လိုပဲဒါပေမဲ့သမတ်ကြီးကဆက်ပြနေတယ်တောတော်လေးဒီအရေးကြီးတဲ့အခမ်းအနားတွေလိုမျိုးပေါ့နော်ဒီလိုမျိုး UNGA ရဲ့ data general debate လိုမျိုးအခမ်းအနားတွေမျိုးမှာသမတ်ကြီးစကားမပြောဖို့ဆိုပြီးတော့အဲ့လိုမျိုးညှိနှိုင်းခဲ့တာမျိုးတွေရှိတယ်လို့လဲကျွန်တော်တို့သိထားရပေါ့နော်ဆိုတော့ ဒီနှစ်ကတည်းကစက်တင်ဘာ20ကနေ26ရက်နေ့အတွင်းမှာຈင်ပါメတာອົບພ່ວໄຫວနိုင်ငံ33နိုင်ငံກ້າວສອງຕັດຈາມେທີ່ດັບເບັຍມາຕະໝັດຈີສະກາບ ્યો ບໍ່ມີຊິບາດວ່າເອຈົນບ ્યો ໃຫ້ເບາະເນາະມະນິດກະອຸສາມາລະຄຸນາບ ્યો ແດຮູຮູຮູຕະໂຊອຸສາດີມາອັນອັດແຕຊີແບຍາສູແດອຸສາລະຈົນດີນິຍາມາລະບໍ່ບ ્યો ຈິນບໍເນາະບາລຸເລສໍວ່າໃດຢາກຈະເອຈົນລູດີ ရေရှိအကျိုးအတွက်ကိုကျွန်တော်တို့ပေါ့နော်ရေရှိအကျိုးဆိုတဲ့ပြောတဲ့အခါမှာကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူတွေရေရှိအကျိုးကိုကြည့်တဲ့အခါမှာတချို့ဥစ္စာလေးတွေမှာဒီဒီအခုလုတ်လိုက်ရရင်တခုခုဖြစ်သွားနိုင်တယ်တခုခုဖြစ်သွားနိုင်တယ်ဆိုတော့ဥစ္စာကိုအတန်အောပိုဟိုပေါ့နော်လူအများရှိနေတဲ့အချိန်မှာပြောလိုက်နိုင်တယ်ဒါပေမဲ့ရေရှိတစ်နှစ်ပတ်လုံးမှာပေါ့နော်ကျွန်တော်တို့ဖြစ်စဉ်တွေကနှစ်စဉ်တွားလာအချိန်တိုင်းပေါ့နော်နေ့တိုင်းမှာဖြစ်စဉ်တွေကရှိနေတဲ့အတွက်ကြောင့် ဒီတိုးတက်လာတဲ့ development မျိုးကျွန်တော်တို့တောက်လျှောက်အတ္တိပေးပြောရမယ်ဆိုတော့ရေရှည်အကျိုးကိုကြည့်ပြီးတော့ဗောနောကျွန်တော်တို့တချို့ဥစာတွေမှာအာကျွန်တော်တို့ဟိုညှိနှိုင်းဆောင်ရွက်ရတဲ့ဥစာမျိုးလေးတွေရှိတယ်ဗောနောဆိုတော့အခုပြောင်းကြည့်ရင်လေဒီကုလသမဂ္ဂဆိုတဲ့ဥစာမှာဒါက intergovernmental ဖြစ်တယ် intergovernmental ဖြစ်တဲ့အထဲကြောင်းဗောနောဒီတနင်္ဂနွေကနေပြီးတော့ဖြစ်ချင်တဲ့ဆန္ဒတွေကိုဖြစ်လာဖို့ဆိုတဲ့ဥစာတော်တော်ခဲရင်းမှာ ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ multilateralism မှာပြောဆိုနေတဲ့ဥစ္စာတွေကိုပြန်ကြည့်လိုက်တဲ့ဆိုရင်ဒါတပြောင်းတစ်ရောက်ဆွေးနွေးညှိနှိုင်းကြရတယ်ဟိုတစ်ယောက်ကအာတာသွားတာရှိတယ်တစ်ယောက်ကအာနေသွားတာရှိတယ်အဲ့လိုနောက်ပြီးတော့တစ်ယောက်ကအာတာတဲ့ဥစ္စာအာနေတဲ့ဥစ္စာတွေပြန်ညှပ်ယူပြီးတော့ပေါ့နော်အဖြေတစ်ခုထွက်အောင်လုပ်ကြတဲ့ဥစ္စာတွေရှိတော့ဒါကတော့ကျွန်တော်တို့ပြောရင်ဒီ utility of multilateralism ပဲလို့ပြောရမှာပေါ့နော်။ဘာလို့လဲဆိုတော့တစ်ခါလေကြားနေလေဒီ multilateralism まあဆွေးနွေးနေတာ၄ညှိနှိုင်းနေတာ၄အချိန်ယူပြီးတော့မှဖြစ်လာတဲ့အတွက်ကြောင့်တစ်ခါလေကြတော့လေကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းပါပါတယ်တစ်ခါတော့အားမလို့အားမရဖြစ်တဲ့အဥစ္စာတွေလည်းရှိတယ်အခုဆိုလဲကျွန်တော်တို့ပြည်သူတွေအနေနဲ့ကိုယ်ဖြစ်ချင်းတဲ့အဥစ္စာတွေရအရန်ကျွန်တော်တို့မှာဖြစ်ချင်းနေတဲ့အဥစ္စာတွေအများကြီးရှိတယ်ဒါပေမဲ့လဲနိုင်ငံတကာအတိုင်းအဝန်မပါလာတဲ့အတိုင်းအတာမျိုးဖြစ်တဲ့အတွက်ကြောင့်တစ်ခါလေမှာကျွန်တော်တို့အားမလို့အားမရဖြစ်ရတဲ့အဥစ္စာတွေရှိအောင်နော်ဒီလိုပဲဒါကတော့ကျွန်တော်ဒီခုနက မေးတဲ့မေးခွန်းကိုဖြေတဲ့ဥပစာတန်တမန်တယောက်ဖြစ်တဲ့အတွက်ကြောင့်တွယ်ဝိုက်ဖြေပဲပဲပြောပြောပါเนาะဘာပဲပြောပြောဒီလိုမျိုးမှာကျွန်တော် multi-lateralism มาတော့ဒီလိုမျိုးလေးတွေအခြေအနေလေးတွေဖြစ်တတ်တဲ့ဥပစာလေးတွေရှိတယ်ဆိုတာလည်းအဲကျွန်တော်ဖြေဖြေကြားလို့ပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါမင်းကြီး ဆိုတော့ဒီယူအန်ကထုတ်ပြန်တဲ့အစီရင်ထင်းမှာတော့ဒါစက်တင်ဘာလ26ရက်နေ့မှာတင်မြန်မာပြည်ကကိုယ်စလဲအဖွဲရေခေါင်းဆောင်ပေါ့နော်တခြားလူမျိုးတော့ဒီဟိုဟာဟိုက်ဒရိုစတိတ်တွေမှာဟုတ်ပဲနဲ့ကိုယ်စလဲဖွဲ့ခေါင်းဆောင်ပြောမယ်ဆိုပြီးတော့ထည့်ထားတာတွေ့ရပါတယ်ဆိုတော့အဲ့ဒါကရောဒုတိယ second revise အစီရင်ရာထွက်လာတဲ့အောက်္ဆာမှာတော့ကျွန်တော်တို့မြန်မာဆိုတဲ့အနမှာခွန်းစာကွန်ပေတေက CD ဆိုပြီးတော့ကျွန်တော်26ရက်နေ့မနေ့ပိုင်းပေါ့နော်ပြောမဲ့အစီရင်ထဲမှာ ပါတယ်ဥစားရှိတယ်အဲ့ဒါကတော့ဆိုလိုရဲ့ဥစားကဒီ head of delegation ပေါ့เนาะဝင်ကြီးအဆင့်မဟုတ်တဲ့ head of delegation တဲ့ရောက်ပြောမယ်ဆိုတဲ့ဥစားပေါ့ညွှန်းချင်းဖြစ်တယ်ပေါ့เนาะမနစ်ကကလည်းအဲ့လိုမျိုးကျွန်တော်တို့လုပ်ခဲ့တယ်ဒါပေမဲ့အ chain တစ်ခုရောက်တဲ့အချိန်မှာကျွန်တော်တို့ဒီလိုမျိုး high general debate ပေါ့เนาะ high level week လို့ကျွန်တော်တို့အကြံပေးခေါ်တာပေါ့เนาะဒီတပတ်အတွင်းလောက်တဲ့မူဝါဒရေးရမိကုန်ကြော်ចាំမှာတော့ကျွန်တော်တို့မပြော ဟုတ်ကဲ့ပါနော်။ဒါကြောင့်အခုဒီနှစ်မှာလေဘယ်လိုလာမလဲဆိုတာတော့ခဏလေးစောင့်ကြည့်ရတော့သိမယ်နဲ့တို့ပါရခင်ဗျ။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့။အခုဆွမ်းနာပြောရတဲ့ဒီ Credential Share Company ထဲမှာပေါ့နော်။ဒါအမြဲတမ်းဖွဲ့ဝင်နိုင်ငံဖြစ်တဲ့တရုတ်၊ရုရှား၊ဒါအမေရိကန်ပါတယ်။ပြီးတော့ဒီနှစ်မှာ၆နိုင်ငံကဒါ Angola ၊ Australia ၊ Guyana ၊ Uruguay ၊ Moldova နဲ့စံပြနိုင်ငံတွေပေါ့။တမမကြီးအဲ့ဒီနိုင်ငံတွေရဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးသဘောထားတွေကဘယ်လိုရှိသလဲ။ အဲကျွန်တော်တို့သူတို့ရဲ့သဘောထားကိုကျွန်တော်တို့အလွယ်ဆုံးပေါ့နော်အနည်းဆုံးနဲ့မြင်မြင်ထင်ထင်သာသာကြီးနိုင်မဲ့အုတ်စာကိုကျွန်တော်တို့ကိုးကားမယ်ဆိုရင်အဲကျွန်တော်တို့ပြီးခဲ့တဲ့နှစ်ပေါ့နော်2020ခုနှစ်ဂျွန်လာမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution တခုကိုကျွန်တော်တို့ကုလသမဂ္ဂအထွေထွေညီလာခံအတူပြုချမှတ်ခဲ့တာရှိရပါတော့။ဒါကြောင့်အဲ့ဒီ resolution မှာဒီအဖွဲ့ဝင်နိုင်ငံတွေအနေနဲ့ ဘလိုမျိုးယက်တီလဲဆိုတဲ့ဥစားကိုကျွန်တော်တို့ bæ ပေးတဲ့ပုံကိုကျွန်တော်တို့ကြည်လို့ရတယ်ပေါ့နော်အဲ့ဒီ bæ ပေးတဲ့ပုံကိုကြည်လိုက်တယ်ဆိုရင်ခုနပါတဲ့နိုင်ငံကခုနသုံးနိုင်ငံကတော့ထားလိုက်ပေါ့နော်ခုန၆နိုင်ငံလေကပါတဲ့နိုင်ငံတွေကကျွန်တော်တို့ resolution ကိုပေါ့နော်မြန်မာနိုင်ငံဆိုင်ရာ resolution ကိုသူတို့ထောက်ခံမဲတွေပေးခဲ့ကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒီထဲမှာတော့ဇင်ဘာဘွေကတော့ absent ဖြစ်နေတယ် abstain မဟုတ်ဘူးနော် absent ဖြစ်နေတယ်အဲ့ဒီအချိန်မှာဇင်ဘာဝီကိုဆိုလေအခမ်းအနားမှာမရှိတာလဲဖြစ်နိုင်တယ်ဗောနောရှိပြီးမဲမပေးတာလဲဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီမဲရဲ့ record မှာတော့ဇင်အာဇမ်ဘီယာနိုင်ငံအာတော့မဲပေးထားခြင်းမရှိဘူးဗောနောဒါကြောင့်ပြန်ခြုံပြီးပြောရရင်ဒီအဖွဲ့ဝင်နိုင်ငံအဲအခု Credentials Committee အဖွဲ့ဝင်နိုင်ငံဗောနော၃နိုင်ငံ+ 6နိုင်ငံမှာဆိုရင်ဒီ6နိုင်ငံရဲ့အနေထားကြည့်တယ်ဆိုရင်အဲ့ဒီ resolution ရဲ့မဲပေးမှုအရာတော့ ကျွန်တော်တို့နိုင်ငံအားလုံးကထောက်ခံတယ်လို့ပြောပါအောင်။ဒါဒီကြားထဲမှာလေးကျွန်တော်စင်ဘားဇမ်ဘီယာကိုကျွန်တော်တွေးကြရတဲ့ဥစားရှိပါလေ။ဇမ်ဘီယာအနေနဲ့ပြွင့်လင်းပြောရင်ဒီမိုကရေစီကိုအားပေးတယ်၊လူခွင့်ရာကွယ်မြှင့်တင်ရေးကိုအားပေးတယ်။အဲဒါကြောင့်မဟုတ်လို့ပေါ့နော်ကျွန်တော်တို့ပြည်သူတွေလိုက်ပါဆောင်ရွက်နေတဲ့ဥစားတွေကျွန်တော်တို့ပြည်သူတွေကအတက်စွန့်ပြီးဆောင်ရွက်နေတဲ့ဥစားတွေအဲဇမ်ဘီယာနိုင်ငံကအကောင်းကောင်းနားလေတယ်ကောင်းကောင်းအားပေးတယ်ဆိုတဲ့ဥစားတွေရတော့အဲကျွန်တော်ဖြည့်ဆွက်ပြောလို့ရပါခင်ဗျာ။ကျေးဇူးပါခင်ဗျာ။ ဒီကွန်မတီมาပါတယ်။ကျန်တဲ့ဒီအမေရိကန်ဖွင့်နိုင်ငံရုရှားတယုံနေတိအမေရိကန်ဓိုကရောဒီနှစ်ဘယ်လိုကြီးဖြစ်ကြမှာလဲ။ဟိုပြီးခဲ့တဲ့တပတ်၁0ရက်ကစွန်ကြဲကြဲလောင်းလောင်းဖြစ်ခဲ့တဲ့အဥစ္စာကကျွန်တော်တို့မဟာလကနေပြီးတော့ဟိုဟိုရုရှားมาလှုပ်တယ်ပေါ့နော်။ East Asia Forum သွားတက်ခဲ့တဲ့အဥစ္စာရှိတယ်။အဲနောက်ပြီးတော့ပေါ့နော်ဟိုဒီ August Lazan တုံးဟာဒီရုရှားရဲ့နိုင်ငံကြီးဝန်ကြီး အဲ့ uh, labor ကက la ျွန်တော်နေပြတော့လာခဲ့တဲ့အဥ္စာရှိတယ်အဲ့လိုပဲပြီးခဲ့တဲ့ဇွန်ဂျူလိုင်းလလောက်တုန်းကအဲ့ကျွန်တော်တို့ဒီအဲ့ဒီဒီလန်ချမ်းမဲကောင်အစီဝေးကိုဟိုဟိုတရုတ်နိုင်ငံသားကြီးဝင်ကြည့်လာတက်တဲ့အဥ္စာရှိတယ်ဗောနော်ဒါပေမဲ့လန်ချမ်းမဲကောင်တက်တဲ့အဥ္စာမှာတော့တရုတ်ဘက်ကပြောတဲ့အဥ္စာကိုကျွန်တော်ပြန် record လုပ်လို့ရတယ်ဆိုရင်တော့တို့ရတာအစီဝေးကိုလာတက်တာဘိုင်လက်ထွေအဥ္စာမဟုတ်ပါဘူးလို့ပြောတယ်ဆိုတဲ့အဥ္စာကိုတော့အကြမ်းပြင် နာเลတာပေါ့เนาะဓာရီကိုထောက်ရှိဂျွန်းအဖြစ်ပေါ့เนาะ US ကတော့ကျွန်တော်ပြောစရာမလိုဘောเนาะကျွန်တော်တို့ရဲ့အခုဒီမိုကရေစီအင်္ဂါစုတွေကိုအဲတတ်နိုင်တဲ့ဘက်ကအပြည့်ဟောသူတို့ခုကြီးပြေးတဲ့အနေဌာမျိုးရှိရဆိုတော့ဒီလောက်ပြောရင်သူတို့ဘယ်လိုပုံစံရက်တီမလဲဆိုတဲ့ဥစ္စာတော့ မှန်းစာလို့ရအောင်လေလို့တော့ကျွန်တော်ထင်ပါခင်ဗျာကျေးဇူးပါခင်ဗျာဟုတ်ကဲ့ September 18ရက်နေ့ဒီကုလသမဂ္ဂအလုံကြုံအကောင့်စီမှာမြန်မာရေးတက္ကပိတ်ဆွနွေပွဲတခုရှိခဲ့တယ်ပေါ့နော်ကျွန်တော်သိတာဆိုတော့တမတ်ကြီးအဲ့ဒီတက္ကပိတ်ဆွနွေပွဲနဲ့ပတ်သက်ပြီးဗားတွေထားလိုက်ခင်ဗျာ UN Special Envoy အ uh, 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 no? e oh, ဲနောရင်းဟေဇာကနေပြီးတော့သူ brief လုပ်တယ်အဲသူ brief လုပ်တဲ့အခါမှာလည်းပေါ့နော်သူအထူးဖြစ်ဒါတော့တွေးလို့ရတာတော့သူဟိုသူမကြင်ရသွားခဲ့တဲ့ key scene နဲ့ပတ်သက်ပြီးတော့ to brief လုပ်တယ်ဆိုကျွန်တော်ကြားပါတယ်တကားပိတ်ဖြစ်တဲ့အတွက်จังมองเนาะဘယ်လောက် ठी အသေးစိတ်ဆွေးနွေးတယ်ဆိုလည်းဥစ္စာတော့ဟောကျွန်တော်တို့မသိရသေးပါဘူးဒီနော်လင်းကြီးစာမြန်မာနိုင်ငံကိုသွားတဲ့အချိန်မှာဒါပေါ်ချုပ်မှုကြီးမရောက်နိုင်အောင်ပြောခဲ့တယ်ဒီ UN မှာသူတို့ဘယ်သူ့ကိုစားပြုတ်ခွင့်ပေးမလဲဆိုတဲ့ဟာဒါ UN နဲ့စက်ကောင်စီး नेचर ဆတ်ဆန်ရေးအဲ့အတွက်ကိုအဓိကကြားတယ်ဆိုပြီးတော့ပြောရင်ခင်ဗျဆိုတော့အဲ့ဒီအပေါ်ေါ်ဒီကုလသမဂ္ဂကဘယ်လိုစဉ်းစားကြလိမ့်နိ ဒီအဖွဲဝင်နိုင်ငံဒီ UN က International Organization ဖြစ်တဲ့အတွဲကြောင်အဖွဲဝင်နိုင်ငံတွေရနေပြီးတော့ဆွေးနွေးဆုံးဖြတ်တဲ့အပေါ်မှာမူတည်ပြီးတော့ UN ကဆောင်ရွက်ရတာဖြစ်တဲ့အတွဲကြောင်ပေါ့နော်အဖွဲဝင်နိုင်ငံတွေပေါ်မှာပဲမူတီတယ်လို့တော့ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဟုတ်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ ANDU Keep ပေါ့နော်ကုလသမဂ္ဂကနေဒါမြန်မာနိုင်ငံရဲ့တည်ရွင်အစိုးရဖြစ်သတ်မှတ်ဖို့ဆိုတာကရောဘလို့ရှိလဲခင်ဗျာပြီးတော့ဒီမကြသိခင်တာပဲဒီကုလသမဂ္ဂရာရှိဆောင်နေတဲ့ဖွဲ့စည်းထားတဲ့ဒီ သိစ ्याम အပကိုရဆိုလို့ရှင်ပြောရပေါ့နော်ပြန်ပြောရမှာဆိုရင်တိုင်းပြည်ရဲ့နေမြေ52ရာခိုင်နှုန်းကိုဒီ NUG လောက်ခင်အတော်လည်းအပွက်တွေအရအုပ်ဆိုးထားနိုင်မိဒါစက်ကောင်စီဘက်ကတော့အဲ့လောက်မရှိပေါ့နော်အဲကြတော့ဒီချက်ကိုရော်ဒီကုလသမဂ္ဂကဒီတစ်ခါမှစဉ်းစားကြမလားလူတော်လေးလာသူတွေရဲ့ဟိုမြင်တွေ့တဲ့အဥ္စာ sensitive ချက်အရအချက်လက်တွေရပြောတာဆိုတော့ကျွန်တော်လည်းအရန်အားရှိပါဘာလို့ဆိုဘာလို့ဆိုတော့တို့ကမြေပြင်မှာရှိတဲ့လူတွေစီကနေ ရှိတဲ့အချက်လက်တွေကိုအခြေပြုပြီးတော့သူတို့ပြောတာဖြစ်တဲ့အတွက်ကြောင့်တကယ်လဲမြေပြင်မှာဖြစ်နေတယ်ဆိုတဲ့ဥစ္စာကျွန်တော်တို့ထက်ဆိုင်ဘာပြောပြောသတင်းသမားတွေအရတော့ပိုတိတယ်အတွက်ကြောင့်ပေါ့နော်သူတို့ပြောတဲ့ဥစ္စာဘယ်လောက်ထိမှန်လဲဆိုတဲ့ဥစ္စာတော့ဟိုပိုတိပါဒါတချို့တွေကပြောတာဥစ္စာမှာဒီထက်ရာခိုင်နှောင်းအောင်ကျွန်တော်တို့ UNG ကအများကြီးထိမ့်ထိန်းထားနိုင်တယ်ဆိုတဲ့ဥစ္စာမျိုးဟိုတွေ့ရတာပေါ့နော်ဒါကြောင့်ပြန်ပြီးတော့အခုမြေပြင်မှာဖြစ်နေတဲ့ဥစ္စာရရှိတဲ့သတင်းတွေကိုကြိတ်လိုက်တယ်ဆိုရင် 봐ပြောပြောအခုဒီ credentials စိစစ်စနေပတ်သက်ပြီးတော့ပဲပြည်သူတွေရဲ့စံနှုန်းထုတ်ဖော်မှုတွေကိုကြည့်လိုက်တယ်ဆိုရင်ပေါ့နော်ဒီဒီမြန်မာနိုင်ငံတိုင်းနိုင်ငံလုံးတိုင်းနိုင်ငံလုံးမှာပေါ့နော်စံနှုန်းထုတ်ဖော်မှုတွေကိုအပဒယလုတ်နေတဲ့ဥစ္စာတွေရှိတယ်ပေါ့နော်ဒီသူတို့အရန်ကိုပေါ့နော်လုံခြုံရေးကိုအရန်တင်းကျပ်ထားတဲ့ရံုံမျိုးလို့နေ ahari မှာတော့မသူလုတ်လို့ရတဲ့ပုံစံမျိုးနဲ့လုတ်တဲ့ဥစ္စာမျိုးတော့ရှိတယ်ဆိုတဲ့ဥစ္စာတွေလည်းတွေ့ရပေါ့နော်ဒါပေမဲ့စိတ်မကောင်းစွာပြီးခဲ့တဲ့နှစ်ရက်ကတော့ ဟိုတချို့ဆန္နာပြပိုလှုပ်နေတဲ့တချို့တွေကိုဖန်ခံသွားရတယ်ဆိုတော့ဥစ္စာလေးကြားတိရတယ်အတွက်ကြောင့်စိတ်မကောင်းပါဘူးဒါကြုံတုံးပေါ့နော်သူတို့တွေရရဲ့ဇွမ်းပေါ့နော်သူတို့တွေရမဆုတ်နှင့်အသက်အန္တရာယ်ရှိတယ်ဆိုတော့ဂျားကနေမှသူတို့ဖြီးသူရဆန္နာကိုထုတ်ဖော်လိုရအောင်သူတို့ဆောင်ရွက်တဲ့လူတွေကိုတော့ကျွန်တော်အရန်ကိုလည်းလေးစားတယ်ချီးကျူးတယ်ပေါ့နော်ဒီနေရာကနေကျွန်တော်သူတို့အရန်ဆလုလှုပ်ပါဘာလို့လဲဆိုတော့တကယ်ကိုအသက်ဆုံးပြီးတော့လှုပ်နေကြရတယ်လူသူတို့ဘာအပောင်ပေါ့နော်ကြံတဲ့လူတွေအကုန်လုံး ဒီဒီမြို့ပေါ်မှာရှိတဲ့လူတွေရောကျွန်တော်တို့ကြေးရအနှံ့ပြားမှာရှိတဲ့လူတွေရောပေါ့เนาะလုံနေတဲ့လူကြီးလူငယ်အဲလူရွယ်အစုံပေါ့เนาะလုံနေတဲ့လူတွေအားလုံးအဲကျွန်တော်ကျေးဇူးတင်ကြောင်းနဲ့ချီးကျူးကြောင်းပေါ့เนาะဆလုလောက်ကြောင်းကျွန်တော်ဒီကနေကြုံတော့ပြောလို့ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါသမကြီးဆန္ဒပြဝဲကြောင်းပြောတော့ဒီမြန်မာပြည်ဆန္ဒပြဝဲတွေကိုချီးလို့ရင်သမကြီးနောက်တစ်ခါဒါနောက်ထပ်လူတွေဘယ်ယောက်ထပ်သိပြရအောင်มาလဲအိမ်နေမိ ဘလောက်ထတ်ထုတ်ခင်အောင်လာမှလဲဆိုပြီးတော့တအားကုလသမဂ္ဂရဲ့လုံဆောင်ရဲ့တိကိုအမြဲမိကုန်ထုတ်တဲ့ဆန္နာပြပွဲတွေလည်းရှိပါတယ်။ဆိုတော့ဒီကုလသမဂ္ဂအနေနဲ့မြန်မာရည်ဘောเนาะတန်ခင်းတမန်ကင်းလမ်းကြောင်းကနေဒီဘလောက်ထိဆက်ပြီးတော့လုံနိုင်တယ်လို့တမတ်ကြည့်အောင်စကျွန်တော်တို့တောင်းဆိုမှုတွေအများကြီးရှိတယ်။ဒါပေမဲ့လုတ်ပေးနိုင်တဲ့အုပ်ဆာကဟိုကျွန်တော်တို့လိုတော့မရှိလာသေးဘူးပေါ့เนาะအခုလိုကျွန်တော်တို့မြန်မာနိုင်ငံကိစ္စ ပဲကြည့်ရ வே ဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ခုကနာဦးပိုင်းကပြီးခဲ့တဲ့ဧပြီ၊မေပေါ့နော်2021ဧပြီ၊မေဂျွန်လောက်တည်းကကျွန်တော်တို့တွေပြောနေတယ် Responsibility to protect ဆိုတဲ့ principles ကို apply လုပ်ပါကျွန်တော်တို့ပြည်သူတွေက helpless ဖြစ်နေပြီ။အခုညကြပါ။နောက်ပြီးတော့တချို့နေရာတွေမှာဒီစအကြမ်းပစတတ်အနေနဲ့ကျွန်တော်တို့ဒီတိုက်လေရင်တွေတုံးတဲ့ helicopter တွေတုံးပြီးတော့ဗောနော် ဒီပုံကြဲတာတွေလေရင်ပေါ်ကနေပြီးတော့ကြမ်းရှိပြည်နဲ့ပိတ်တာတွေပေါ့เนาะကြောင့်ပြည်သူတွေအသက်အိုးအိမ်စီစိမ်ရှုံးရှုံးရတယ်နောက်ပြီးတော့ရွာတွေမီးရှို့ရတဲ့အဥစားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီထဲကတောင်းဆိုတဲ့အဥစားရှိပါ No fly zone ပေးဖို့တို့ဘာလို့အထိကျွန်တော်တို့တောင်းဆိုခဲ့တာရှိပါဒါပေမဲ့လေပေါ့နော်အခုထိတော့ဖြစ်မလာသေးဘူးဒါပေမဲ့တချို့တွေကတော့မရတဲ့အဥစားဘာလို့တောင်းမလဲလို့ပြောတဲ့အဥစားတွေရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အမြင်ကျွန်တော်တို့ရုံကြည်မှုကတော့ တောင်းစရာရှိတာတော့ကျွန်တော်တောင်းဖို့တောင်းရမယ်။ပေးတာမပေးတာသူ့လိုအပိုင်။ရတာမရတာအာသူ့ကိုပေးမှရမယ်အနေထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တောင်းရမယ်လို့ကတော့ဆက်ကိုတော့တောင်းနေမယ်။ဒါကြောင့်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အတန်းပြည်သူတွေရဲ့ဆန္ဒကိုတစိုက်မမနိုင်ငံတကာအသိုင်းအဝိုင်းအသိအေဖို့အတွက်ကိုကျွန်တော်တို့ကတော့ဆက်ပြီးတော့ပေါ့နော်။ဟိုကျွန်တော်ဆိုလည်းကျွန်တော်ကြာရနေတာနေပြီးတော့ဒီအတန်းကိုဆက်ချားနေအောင်နိုင်ငံတကာအသိုင်းအဝိုင်းနဲ့ဆက်ချားနေအောင်လို့ကျွန်တော်ဆက်လက် ဆောင်ရွက်သွားမယ်ဆိုတဲ့ဥစ္စာလေးလေးဒီနေ့အကြုံတော့တင်ပြလို့ရပါခင်ဗျာဂျေစုအများကြီးတင်ပါတယ်အမကြီးအခုလိုမျိုး review ကိုအချိန်ပေးပြီးပြန်ကြပါလေတော့အမကြီးကိုကျေးဇူးတင်ပါရခင်ဗျာဂျေဂျေစုအများကြီးတင်ပါတယ်အခုဒီကကအလာရောက်ပြီးတော့ဗောနောကျွန်တော်တို့အဖွဲ့ရုံးမှာလာပြီးတော့ interview လာလုပ်ပေးတဲ့အတွက်လည်းဂျေစုအများကြီးတင်ပါတယ်ခင်ဗျာ